အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့အကျိုးပေးသောစေတနာဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတုန်းကမဟာပေါင်းဆိုတဲ့ရွာကလေးမှာဥတီလာလို့ခေါ်တဲ့ထင်းကုတ်သမားတစ်ယောက်ရှိခဲ့တယ်။ဥတီလာကအလွန်စင်းရဲပေမဲ့လည်းစိတ်နာတနာတည်းတရဝါတွေကိုဘသောအခါမှမတက်ဖြတ်ဘူး။ထင်းခုတ်သမားလို့ဆိုပေမဲ့လည်းသူဟာတစ်ပင်တွေကိုမခုတ်လဲပဲကျိုးနေတဲ့တစ်ကိုင်းချောက်တွေကိုသာကောက်လို့ထင်းအဖြစ်အသုံးပြုလေရှိတယ်။တနည်းတော့ဦးသီလာဟာထင်းချောက်တွေကိုကောက်ဖို့အတွက်တော်ရဲကိုထွက်လာရင်တစ်ပင်ကြီးတစ်ပင်အကိုရောက်တော့မွေတကောင်ဟာပြင့်ကူတကောင်ကိုကိုက်စားဖို့ဟန့်ပြင်းနေတာကိုတွေ့လိုက်ရတယ်။ဒီတော့ဦးသီလာလည်းအနားမှာရှိတဲ့တစ်ကိုင်းချောက်ကိုယူပြီးမွေကိုခြောက်လန့်မောင်းထုတ်လိုက်တာပေါ့။ထိုအခါမွေရန်ကလွတ်သွားတဲ့ပိန်ကူလေးကဦးတီလာကိုကျေးဇူးတင်စွာနဲ့ကြည့်ပြီးအဝေးကိုထွက်သွားခဲ့တယ်။ဦးတီလာရဲ့ရင်ထဲမှာတော့သရဝါတကောင်ရဲ့အသက်ကိုကဲတင်နိုင်လိုက်တာကြောင့်ပီတိတွေဖြစ်ပြီးကြံ့ရင်ခဲ့တာပေါ့။အဲဒီနောက်တကိုင်းချောက်တွေကိုကောက်ပြီးအိမ်ကိုပြန်လာခဲ့တယ်။ညာရောက်တဲ့အခါဦးတီလာထိုးစက်တဲ့အိမ်မက်တစ်ခုကိုမြင်မှတ်တယ်။အဲဒီအိမ်မက်ထဲမှာလှပတဲ့မိန်းကလေးတစ်ယောက်ကအိမ်မက်ထဲကိုရောက်လာပြီးဦးသီလာကိုမဟာပေါင်းရွာလေးနဲ့မိုင်ပေါင်းများစွာရှိတဲ့တံတားတစ်ခုကိုတွားခိုင်းနေ။အဲဒီနောက်တံတားပေါ်မှာသတင်းကောင်းမကြမချင်းမတည့်ရက်ခိုင်းနေတယ်။ဦးသီလာလည်းအိမ်ရာကလန့်နိုးလာတော့သူ့ရဲ့အိမ်မက်ကိုသူအံ့ဩနေရပေါ့။ဒီနောက်အိမ်မက်ထဲကမိန်းကလေးပြောတဲ့အတိုင်းသွားဖို့ဆုံးဖြတ်လိုက်တယ်။မနက်မိုးလင်းတဲ့အခါဦးသီလာဟာရိတ်ခါထုတ်ကိုကြောထဲမှာပို့ပြီးခရီးစာတင်ထွက်လာတယ်။တံတောင်စင်တံတောင်တက်တဲ့ခရီးဆက်လာခဲ့ရင်အိမ်မက်တွေကတံတားကိုရောက်ရှိသွားတာပေါ့အဲ့ဒီတံတားကအလွန်ဟောင်းနှမ်းပြီးတော့ဆွေးမြည်နေတာတံတားပေါ်ကိုလျှောက်သွားရင်တောင်တင်းမှုမရှိတာကြောင့်လှုပ်ခါနေခဲ့တယ်တံတားရဲ့တစ်ဖက်မှာတော့ပဲပြားရောက်နေဆိုင်ရှိရေးဈေးဝယ်သူအနေငယ်ကသာအဲ့ဒီဆိုင်ကိုသွားပြီးတော့ပဲပြားဝယ်ကြတာဦးသီလာလည်းအိမ်မက်ထဲကပြောတဲ့အတိုင်းတံတားပေါ်မှာတဏီကုံရက်ပြီးသတင်းကောင်းကိုစောင့်မျှော်နေတာပေါ့ဒါပေမဲ့မိုးချုပ်တဲ့အထိသတင်းကောင်းမကြရဘူး။ဦးတီလာဟာဇွဲမလျှော့ဘဲနဲ့နောက်ရက်တွေမှာလည်းဆက်လက်ပြီးတော့စောင့်မျှော်နေခဲ့တယ်။ဒါပေမဲ့အချီအနှီးသာဖြစ်ခဲ့ရတယ်။အခုဆိုရင်ဦးတီလာဇွဲကောင်းကောင်းနဲ့စောင့်မျှော်လာခဲ့တာ၅ရက်မြောက်နေ့ကိုရောက်ရှိလာပြီ။တရားတစ်ဖက်မှာပဲပြားရောက်တဲ့ဆိုင်ပိုင်ရှင်ကဦးတီလာကိုကြည့်ပြီးအံ့ဩနေတာပေါ့။နောက်ဆုံးပဲပြားဆိုင်ပိုင်ရှင်လည်းအံ့ဩမှုကိုမမျိုးသိမ့်နိုင်တော့တာကြောင့်ဦးတီလာစီကိုလာပြီးအကျိုးအကြောင်းမေးမြန်းနေ။ဦးတီလာကလည်းသူ့ရဲ့အိမ်မက်အကြောင်းအမှန်တိုင်းပြောပြတာပေါ့။ပဲပြားဆိုင်ပိုင်ရှင်ကတော့ဦးတီလာစကားကိုကြားတဲ့အခါခွက်ထိုးခွက်လန်ရီမော့ပြီးခမည်းတော်တော်ယူတဲ့လူပဲ။ဒီလိုသွေးလေချောက်ချပြီးမတ်တဲ့အိမ်မက်တွေကိုမယုံစမ်းပါနဲ့ဗျာ။ပွန့်ပွန့်လင်းလင်းပြောရရင်ကြောက်လဲညရုံကအိမ်မက်တစ်ခုမှတည်တယ်။အဲ့ဒီအိမ်မက်ကတော်တော်ယီရတဲ့အိမ်မက်ဗျာ။ကျုံနှစ်နှစ်ကြာကြာအိပ်ပျော်နေတဲ့အချိန်မှာအိမ်မက်ထဲကိုအမျိုးသမီးတစ်ယောက်ရောက်လာပြီးမဟာပေါင်းရွာမှာရှိတဲ့ဦးတီလာအိမ်ကိုသွားခိုင်းနေ။ပြီးတော့ဦးတီလာအိမ်ခေါင်းရင်းမှာရှိတဲ့တစ်ပင်အောက်ကရွှေအိုးကိုတူခိုင်းနေ။ကဲဘလောက်ရည်ရကောင်းတဲ့အိမ်မက်လဲ။ကျုပ်ကတော့လုံးဝမယုံပါဘူးဗျာလို့ပြောလိုက်လေတယ်။ပဲပြားဆိုင်ပန်းရှင်ပြောတဲ့စကားကိုကြားတဲ့အခါဦးတီလာလည်းအချိန်နဲ့ရရက်ကိုသုံးသက်ဆင်ခြင်လိုက်တယ်။အိမ်မက်ထဲကပြောတဲ့သတင်းကောင်းဆိုတာဒါပဲဖြစ်ရမယ်လို့ပေါ့ဒါကြောင့်ပဲပြားဆိုင်ပိုင်ရှင်ကိုနှုတ်ဆက်ပြီးအိမ်ကိုအမြန်ပြန်ပြေးလာတယ်အိမ်ရောက်တဲ့အခါပေါက်ပြားကိုယူပြီးခေါင်းရင်းကတပင်အောက်ကိုတူးလိုက်တဲ့အခါကြီးမားတဲ့ရွှေအိုးကြီးကိုရရှိသွားပါတော့တယ်ထိုအချိန်ကစပြီးတနာကျင်နာတက်ပြီးစိတ်ကောင်းနှလုံးကောင်းရှိတဲ့ဦးသီလာဟာချမ်းသာတဲ့တည်ကြီးတယောက်ဖြစ်သွားပါတော့တယ်ကွယ်အခုတင်ဆက်ပေးမှာကတော့မြင်းကလေးဖန်စီဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်တခါတော့ကပပဘဘူဟာသူ့ရဲ့ခြားရဟတ်ကြောင့်စိတ်အနှောက်အယှက်ဖြစ်နေကြရတယ်။သူ့ရဲ့ခြားရဟတ်မှာမြင်းတွေအများကြီးရှိပါရဲ့။ဒါပေမဲ့အဲ့ဒီတဲကဖန်စီဆိုတဲ့မြင်းကြောင့်စိတ်အနှောက်အယှက်ဖြစ်နေရတာပါ။တပြည့်မြင်းတွေမှာလည်းနာမည်တွေကိုစီရှိကြရဲ့။တိုနီ၊ရိုစီ၊ဂျိုဆင်ဖင်ရောဘတ်တို့ဘန်နီစသဖြင့်ပေါ့ဒါပေမဲ့အခုနောက်ဆုံးမြင်ကိုတော့အကောင်းဆုံးနာမည်ပေးလို့မရဘူးနောက်ဆုံးတော့ဖန်စီဆိုတဲ့နာမည်ကိုပဲပေးလိုက်ရပါတော့တယ်ဖန်စီကတပြည့်မြင်နေနဲ့မတူဘူး
အဒီမြင်ကပပပပိုးကိုတိုင်းတိတိချာချာထုလုပ်ထားတဲ့မြင်မှာနင်းလိုအဖြူရောင်ပေါ်မှာမြူးကြွတဲ့အနီးစက်ကလေးတွေနဲ့ဆေးချဲထားသေးတယ်။သူ့ရဲ့လယ်စံမွေးတွေကလည်းတကယ့်မြင်မွေးတွေတိုင်းပါပဲ။သူ့ရဲ့နှရွက်တွေကလည်းထောင်နေပြီးနှာခေါင်းပုတ်တွေကလည်းနှာမှုန့်နေတယ်လို့ပဲ။တပြင်းမြင်တွေကတော့အနက်ရောင်မီးခိုးရောင်နဲ့နီးညိုရောင်တွေရှိကြတာပေါ့။အဲ့ဒီမြင်းတွေအားလုံးကသူတို့ရဲ့ကြောပေါ်ကလေးတွေတက်စီးတဲ့အခါတီတီငိမ့်ငိမ့်နဲ့အပေါ်တက်လိုက်အောက်ဆင်းလိုက်လှုပ်ရှားပေးကြတယ်။ဒါပေမဲ့မြင်းကလေးဖန်စီကိုစီးတဲ့မြင်းကလေးကများတော့အဲ့ဒီလိုငိမ့်ငိမ့်ညောင်းညောင်းမရှိရှာပါဘူး။ဒီနေ့မှတော့ပပဘဘူရဲ့ခြားရဲ့ဟက်ကိုပီတာပက်ထရစ်ဆိုတဲ့ကလေးတူကလာစီးတယ်။ပီတာပက်ထရစ်ဟာတခါမှပပဘဘူရဲ့တရားရဲ့စီကိုရောက်လာခဲ့ခြင်းမရှိဘူး။ဒါကြောင့်ကလေးတူကဒီကောင်တခါမှလာမစီဘူးတော့ဖန်စီအကြောင်းကိုမသိသေးဘူးထင်တယ်လို့ပြောတယ်။ချာရဟတ်ကတဖြည်းဖြည်းနှေးရကမြန်လာခဲ့တယ်။ချာရဟတ်လည်းရင်ထွက်ပေါ်လာတတ်တဲ့ဒေဂီတာတန်ကလည်းတဖြည်းဖြည်းနဲ့ကျဲလာခဲ့တယ်။အဲ့ဒီအချိန်မှပဲဖန်စီလည်းမြူးမြူးကြွကြွဖြစ်လာတာပေါ့။ဖန်စီကလည်းစီးနေတဲ့ပီတာဟာမြဲမြဲကင်လာရတယ်။တီလုံးကလည်းမရက်သေးဘူး။တဖြည်းဖြည်းနဲ့ပူပြီးကျဲလာလေပပဘဘူကတော့ချားရဟတ်ကိုကြိုးစားပြီးတော့ရက်နေတာပေါ့ဒါပေမဲ့ချားရဟတ်ကတော့ရက်လို့မရပဲလယ်မြေတိုင်းလည်နေခဲ့တယ်ပီတာပက်ထရစ်အပြင်ဒီပြည်ကလေးတွေကလည်းကိုစည်းနေတဲ့မြေကိုတည်တည်ချာချာကင်ထားရတယ်ခါဝင်ဝတ်တဲ့မိန်းကလေးတွေလည်းသူတို့ရဲ့စပင်တွေနဲ့ခါဝင်နေဟာလေထဲမှာလွင့်မျောနေတော့တာပေါ့နောက်တော့ပီတာပက်ထရစ်စည်းနေတဲ့ဖန်စီဟာဝက်အူတွေပြုတ်ထွက်ပြီးတချားရဟတ်တွေကလည်းလွင့်ထွက်သွားပါလိမ့်ရောပီတာပက်ထရစ်နဲ့မြင်းကလေးဖန်စီတို့လည်းဟိုးအတော်ဝေဝေလဲခွင်းမြင်းတွေကရိတ်ထားတဲ့ကောက်ရိုးချောက်တီးပေါ်ကိုကျသွားခဲ့တယ်။ပီတာပက်ထရစ်ကြတဲ့နေရာရဲ့ဘေးမှာမြင်းကလေးဖန်စီလည်းကြတယ်။ပက်ထရစ်ကဘသူမှလည်းမရှိဘူးလို့သူ့ဘာသာသူပြောလိုက်တယ်။ပက်ထရစ်ဖန်စီကိုဆွဲပြီးတော့ယူလာတဲ့အချိန်တော်တွင်လဲသမားတဦးလှဲမောင်းလာတာကိုလှမ်းတွေ့လိုက်ရတယ်။ဒီတော့သူကကျွန်တော်တို့ကိုအိမ်လိုက်ပို့ပေးပါလားလို့ပြောတာပေါ့။လေသမားကြီးကလည်းရပါတယ်ဒါပေမဲ့ဒီမြင်းကိုတခါမှငါမတွေ့ဘူးဘူးလို့လှမ်းမိရဲ့ပီတာကလည်းဒီမြင်းကချားရဟတ်တဲကမြင်းလေသူကအဲ့ဒီချားရဲကနေထွက်ပြေးလာတာလို့ပြောပြတာပေါ့လေသမားကြီးကကောင်းလေးရငါ့ကိုပုံမြင်နေလာပြောပြမနေစမ်းပါနဲ့ဘလို့လို့ချားရဟတ်တဲကမြင်းကထွက်ပြေးလို့ရမှာလေငါ့ကိုတိတိကျကျပြောစမ်းမအောင်လို့မေးတာပေါ့ပီတာပက်ထရစ်ကလည်းအကျိုးအကြောင်းရှင်းပြတာပေါ့ဒီတော့မှလေသမားကြီးကဒီလောက်ဒုက္ခပေးတဲ့မြင်းကိုပါပါဘဘူကပြန်ပြီးတော့လိုချင်မှမဟုတ်ဘူးလို့ပြောတယ်။ပီတာပက်ထရစ်ကလည်းဒါကြောင့်ကျွန်တော်အိမ်ကိုခေါ်သွားမလို့ရှီနာကကျွန်တော်တို့အိမ်မေးလို့ပြောပြတယ်။လေသမားကြီးလည်းပက်ထရစ်ကိုကူပြီးတော့လဲဘော်ကနဲ့ဖန်စီကိုချပေးလိုက်တာပေါ့။ပီတာကကျေးဇူးပါပဲဦးကြီးလို့နှုတ်ဆက်တယ်။လေသမားကြီးကလည်းရပါရဲကွာမလိုပါဘူးလို့ပြောပြီးထွက်သွားတာပေါ့။ပီတာကဖန်စီကိုသူ့ရဲ့အိမ်ထဲကိုဆွဲတွင်လိုက်တော့ပီတာရဲ့အမိကသူ့မရဲ့မျိုးလုံးတွေကိုသူ့မမယုံကြည်တော့ပဲပီတာကိုပီတာဘာကြီးတယ်လာတာလဲလို့မေးလိုက်တယ်။အဲဒီအချိန်မှပဲပီတာရဲ့အဖေကသူတို့တွေပြောတဲ့စကားကိုကြားပြီးအိမ်မြင်ကိုထွက်လာတာပေါ့။ပီတာကလည်းဖြစ်ချောင်းကုန်စင်ကိုရှင်းပြရပြန်တယ်။ပီတာပက်ထရစ်ရဲ့အဖေကတန်ဆုံတီးဝိုင်းတစ်ခုရဲ့ခေါင်းဆောင်ဖြစ်ပြီးအမိကတော့ဘဲလီကစီတဲ့သူပါ။အဲဒီနောက်ပီတာရဲ့ဖေကငါရွာထဲကိုသွားကြည့်လိုက်အောင်မယ်ဆိုပြီးစပိန်တစ်စီးနဲ့ထွက်သွားခဲ့တယ်။ပီတာနဲ့သူ့အမေတို့ကတော့ဖန်စီကိုသူတို့အိမ်ရဲ့ဧကန်တောင်မှာထားလိုက်ပါတယ်။အဲဒီဧကန်ထဲမှာလဲဆန်းနေရာကြီးတစ်ခုရှိသေးတယ်။ခဏလောက်ကြာတော့ပီတာရဲ့အဖေကအပြင်ကနေပြန်ရောက်လာပြီးစိတ်မကောင်းစရာပဲ။ပါပါဘဘူကဒီမြင်းကိုအချိန်ယူပြီးလုပ်ခဲ့ရတာ။အခုတော့ပျက်စီးသွားခဲ့ပြီ။နောက်ပြီးတော့ဒီမင်းကချားရဟဲ့ရဲ့တီးလုံးနဲ့တူအံဝင်ခွင်ကြမသွားတတ်ဘူးတဲ့အခုတော့သူ့ရဲ့လုပ်ငန်းမှာပျက်စီးသွားပြီပပဘဘူကတော့အတော့ကိုစိတ်မကောင်းဖြစ်နေတယ်ဒါပေမဲ့ဒီမင်းကိုမလိုချင်ဘူးတဲ့ပြန်မပြင်တော့ဘူးအဲ့ဒီမင်းနေရာမှာဒီပြင်းမင်းကိုချက်ချင်းအစားထိုးမယ်လို့ပြောတယ်လို့ပြောပြတယ်ပီတာလည်းသူ့အဖေရဲ့စကားကိုကြားတော့ဟေးလို့អော်ပြီးပြေးလိုက်တာပေါ့အိမ်ထဲကိုပြေးဝင်သွားပြီးဖန်စီရဲ့ကြီးမားတဲ့လယ်ဝင်းကြီးကိုကင်လိုက်တယ်။ဖန်စီရဲ့ကိုအထက်ပိုင်းကကျိုးသွားတဲ့တသားတန်တစ်ခုကိုလည်းအစားထိုးပြီးထည့်လိုက်တယ်။
ညနေစာစားပြီးတဲ့အခါမှာတော့ပီတာတို့မိသားစုစကားပြောနေကြတာပေါ့ပီတာအဖေကသူတို့သူတွေဟာဂီတနဲ့အလုပ်လုပ်နေရတဲ့သူတွေဖြစ်တဲ့အတွက်ဖန်စီကိုအိမ်မှာအမြဲထိန်းသိမ်းထားဖို့မဖြစ်နိုင်တဲ့အကြောင်းပြောဆိုတယ်ပီတာရဲ့အမေကလည်းပီတာအဖေပြောစကားကိုထောက်ခံပြောဆိုတာပေါ့ပီတာကတော့မျက်ရည်တွေကြားပြီးဖန်စီကိုသဘောကျကြောင်းပြောပါတယ်သူတို့သူတွေဖန်စီကိုတွားကြည့်တဲ့အခါမှာတော့အခန်းထောက်မှာရပ်နေတဲ့ဖန်စီကိုမီးအိမ်ရဲ့အလင်းနဲ့မြင်လိုက်ရတယ်သူရဲ့မျက်ဝန်းတွေမှာလည်းမျက်ရည်စာတွေကိုတွေ့လိုက်ရသလိုပဲပီတာရဲ့ဖေကလဲချောင်းကိုရှင်းရင်သူကတိပြင်းမြင်းတွေနဲ့ဘလို့မတူတာလဲလို့မေးတယ်ပီတာကလည်းသူကခြာရဟမှာတပြည့်မြင်းတွေလဲတဲ့ဘက်ကိုလိုက်မလဲပဲပြောင်းပြန်လဲတယ်လို့ပြောပြတယ်။ပီတာအဖေက"သူကအသင်းအဖွဲ့နဲ့လှုပ်ရှားရတာကိုနားမလဲလို့ပဲ။နောက်ပြီးတခြားမြင်းတွေကတီးလုံးနဲ့သူလှုပ်ရှားတတ်တယ်။ဒါပေမဲ့သူကအဲ့ဒီလိုမလှုပ်တတ်ဘူး။အဖေတို့တီးဝိုင်းမှာတော့ဒီလိုလုံးလို့မရဘူးလို့ပြောပြတာပေါ့"ပီတာကတီးလုံးနဲ့တူလှုပ်ရှားတာကိုဖန်စီမြင်ရရင်သူနားလည်မှာပါလို့ပြောတယ်။ဒီလိုနဲ့ပီတာဖေကကားမီမိမိုင်လုပ်ငန်းစားကြစို့လို့ပြောလိုက်တယ်။ပီတာရဲ့အဖေတီးဝိုင်းကောင်းဆောင်ကဆန်နေရတီးပြီးပီတာရဲ့အမေဘဲလီကစီတဲ့ကဘဲလီအကာကာတယ်။ပီတာကတော့သူ့အဖေနဲ့သူ့အမေတို့တီးနေကနေတာကိုဖန်စီမြင်အောင်လို့ဆွဲယူလာခဲ့တာပေါ့။ဒီလုံးနဲ့တူလှုပ်ရှားကခုံနာကိုတွေ့ပြီးရဲ့ခါသူတို့မိသားစု၃ယောက်အပေါ်ရက်ကိုတက်လာခဲ့။ပီတာကတော့ဖန်စီကိုနှုတ်ဆက်ခဲ့တာပေါ့။နောက်တနေ့မနက်မှာပီတာဟာမြင်းကလေးဖန်စီကိုစီစော့တစ်ဖက်မှာထားသူကနောက်တစ်ဖက်မှာထိုင်ပြီးတော့စီစော့စီကြတယ်။အဲဒီလိုကစားတော့ဖန်စီလည်းဟန်ချက်ညီညီလှုပ်ရှားရတဲ့သဘောတဘာဝကိုနားလည်သွားတာပေါ့။ဒီလိုကစားနေကြတာကိုပီတာရဲ့အဖေကတွေ့မြင်သွားတော့တခုလိုသေးတယ်ဆိုပြီးအိမ်ထဲကိုဝင်သွားတယ်။နောက်တော့အိမ်ထဲကနေပီတာအဖေရဲ့စန္ဒယာတီးတံထွက်ပေါ်လာပါတယ်။တီးလုံးကမြန်လဲမမြန်နှေးလဲမလေးတဲ့တီးလုံးမျိုးပေါ့။ပီတာကဖန်စီကိုပပပပိုးစီကိုပြန်မပုတ်ခင်တိတိကျကျတင်ပေးရမယ်လို့တွေးတယ်။ပီတာရဲ့အမေကလည်းသားသူကိုတိတိကျကျတင်ပေးထားဒါမှသူ့ချားရဲ့ဟက်ကိုပြန်ရောက်တဲ့အခါအဆင်ပြေမှာချားရဟကမင်းဟာချားရဟရဲ့အဝေးမှာမရှိတင်ဘူးလို့ပြောပြတာပေါ့ဒီလိုနဲ့ပီတာဟာဖန်စီနဲ့အတူတပတ်လောက်တော့ဆော့ကစားပါတယ်ဖန်စီကိုထားတဲ့နေရာကထုတ်လိုက်သွင်းလိုက်လို့ရတာသူ့အတွက်တော့သိပ်ပြီးမလွယ်ကူပါဘူးတခါတော့အပြင်ဘက်မှာဖန်စီရှိနေတော့မိုးရွာချလိုက်လို့ဖန်စီကိုပေါ်မှာရှိနေတဲ့အနီးစက်တွေအယောင်ဖြော့သွားခဲ့ပီတာကလည်းကျွန်တော်မှားသွားပါတယ်ညာတော့ကဖန်စီကိုအပြင်းမာထားခဲ့တော့သူ့အပေါ်မှာဘာမှချုံမပေးခဲ့မိဘူးလို့ဝမ်းနဲ့စွာနဲ့ပြောတာပေါ့အရင်နာပီတာအဖေကခြံဝင်းထဲကတပင်ကြီးကြီးတပင်မှာကြိုးကြီးကြီးကိုတွဲလောင်းချချီးပြီးအဲ့ဒီကြိုးစားထိတ်မှာကင်းဘတ်စခိုင်ခိုင်ထူထူကိုပြန်ချီပြီးတော့ဖန်စီကိုအဲ့ဒီအပေါ်မှာပြုတ်မကျအောင်တည်တည်ကြကြလှုပ်ထားတယ်ဒီအခါမှာတော့ပီတာအနေနဲ့ဖန်စီကိုကြကြနာနာစီးလို့ရသွားတာပေါ့နောက်တနေ့ကျတော့ပြက်သွားတဲ့ဖန်စီရဲ့အနီရောင်ဆက်တွေကိုအစ်စ်ပြန်ရေးပါတယ်။ဒီတစ်ခါပြန်ရေးပြီးတာတော့ရိုးရိုးအဆက်တွေမဟုတ်တော့ဘဲနဲ့ဂီတတင်ဂီတတွေတဲ့။ဖန်စီရဲ့ကိုယ်ပေါ်မှာပဲပင်ပေါင်ပုံတဲ့ဂီတတင်ဂီတနှုတ်တွေကိုဖော်ပြထားတယ်။ပီတာရဲ့အဖေကပပပပိုးတော့ဖန်စီကိုတွေ့ရင်သဘောကျမှာပဲလေ။လဲပင်မှလည်းအနီရောင်ဖဲပြစီးပေးရအောင်မယ်။ဖန်စီကိုထပ်ပြီးတော့လေ့ကျင့်ပေးရအောင်မယ်။တကြချားရဲ့ဟက်ကိုပြန်ရောက်ရင်သူ့မိသွားအောင်မဲတဲ့ဒီလိုနဲ့ထက်မှန်လေ့ကျင့်ပြီးတဲ့တနေ့မှာတော့ပီတာရဲ့အဖေကနောက်နေ့ကျရင်ဖန်စီကိုပပပပိုစီပြန်ပို့ရမယ်လို့ပြောလိုက်တယ်နောက်တနေ့ရောက်တော့ဖန်စီကိုမြင်းလဲပေါ်တင်ပြီးတော့ရွာရဲကိုသွားကြတယ်လဲဆွဲတဲ့မြင်းကလေးကလည်းဖန်စီကိုတွေ့မြင်တော့အံ့ဩသွားတာပေါ့ပီတာရဲ့အဖေကသူလဲသူ့ရဲ့ကိုယ်ကမှဂီတတင်ငင်တာတွေရှိခြင်းနဲ့ထင်တယ်လို့ပြောလိုက်တယ်ပီတာရူမီတာစုဟာဖန်စီနဲ့တူမြင်းလဲကိုစီပြီးပပပပိုးစီကိုတွားကြတာပေါ့ပပပပိုးကဖန်စီကိုတွေးလိုက်တာနဲ့ဟာငါမြင်းကလေးပါလားဒါပေမဲ့အရင်ကဖန်စီနဲ့တော့မတူဘူးလို့ဆိုတယ်ပီတာရဲ့ဖေကလည်းဖန်စီရဲ့ကိုဘော်ကအဆက်တွေကိုပြောင်းပေးလိုက်တယ်ဒါမှဂီတတန်ကိုသူ့နားလည်သဘောပေါက်မှလို့ပြောပြတာပေါ့ပီတာကလည်းကျွန်တော်စီးပြမယ်လို့ဆိုတယ်ချားရဟမှာရှိတဲ့ဖန်စီရဲ့နေရာမှာရှုပ်နေအောင်နဲ့ဒီပြင်းမြင်းတကောင်ရှိနေပါတယ်။အ
အရီမီကိုပပပပူကဖြုတ်လိုက်ပြီးဖန်စီကိုပြန်တက်ပြီးပီတာကဖန်စီရဲ့ကြောဘော်ကိုခွာတက်ပြီးစီးတယ်။ချားရဲ့ဟတ်ဆလေတော့တီးလုံးတန်တွေလည်းထွက်ပေါ်လာတယ်။တခြားမင်းတွေကတီးလုံးနဲ့တွဲပြီးလှုပ်ရှားတာနည်းနည်းရှိပေမဲ့လည်းဖန်စီကတော့တစ်ချက်ကလေးမှမှားသွားတာမရှိဘူး။ပါပါဘဘူးလည်းအံ့ဩစရာပဲ။ဘလို့နဲ့တကြားတွေကများပြုတ်ပြင်လိုက်ပါလေလို့တီးတွန်းလေးရေရောလိုက်မိတာပေါ့။ပီတာကတော့ကျွန်တော်တို့သူ့ကိုအများကြီးလေ့ကျင့်ပေးခဲ့တာလို့ပြောတယ်။ပါပါဘဘူးကပီတာကိုရောဖန်စီကိုပါနမ်းလိုက်တယ်။အရင်နောက်ပီတာကကျွန်တော်တခုစဉ်းစားမိတယ်တဲ့ပါပါဖဖို့ကလည်းငါသာရှင်ဘရင်ကြီးဆိုရင်တော့မင်းကိုစုရည်အများကြီးချီးမြှင်ပါပဲဒါပေမဲ့ငါကပပါဖဖို့ဖြစ်နေတော့ဘလို့လုပ်ရမှာလဲမင်းပြောစမ်းမအောင်လို့ပြောတာပေါ့ပီတာကဖန်စီကိုကျွန်တော်စီးကျင်တဲ့အချိန်မှာစီးခွင့်ပေးပါလို့ခွင့်တောင်းနေပါပါဖဖို့ကလည်းကောင်းတယ်ကောင်းတယ်ဖန်စီကမြင်းရဲ့မြင်းဖြစ်သွားပြီမင်းကြိုက်တဲ့အချိန်မှာလာစီးပါပစံတပြားမှပေးစရာမလိုဘူးလို့ခွင့်ပြုလိုက်တာပေါ့ပီတာကတော့မျက်လုံးလေးပေကလက်ပေကလက်နဲ့ပေါ့ပါပါဘဘူကမနှက်ပြန်ကြရင်မင်းလာကြည့်လဲအောင်လို့မှားလိုက်တယ်နောက်တနေ့ဖန်စီကိုပီတာလာစီးတဲ့အခါဖန်စီရဲ့လယ်ဘက်မှာလယ်ပတ်အနီလေးတခုချိတ်ဆွဲထားတာကိုတွေ့လိုက်ရတယ်အဲဒီလယ်ပတ်အနီမှာလည်းငွေရောင်စာသားလေးနဲ့ရေးထားတဲ့စာတန်းလေးတခုကိုတွေ့လိုက်ရသေးတယ်အဲ့ဒါကတော့ဖန်စီပီတာပက်ထရစ်တီးတံမြင်းဆိုတာပဲဖြစ်ပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့အမေပြောတော့အုပ်အောင်ငှက်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်ဟိုးရှိရှိတုန်းကတောင်ကြီးရွာလေးတရွာမှာမွန်ကရင်အဖိုးအိုနဲ့မွန်ကရင်အမေအိုတို့နေထိုင်ကြတယ်အဲ့ဒီအဖိုးအိုနဲ့အမေအိုတို့ကပေါင်ဖက်လာတာနှစ်ကာလကြာမြင်လာခဲ့မဲ့သားသမီးရတနာတဦးတယောက်မှမထွန်ပေါက်ခဲ့ဘူးဒါကြောင့်လေသူတို့လင်မယားကသာသမီရတနာကိုတောင်းတမိကြတာပေါ့တနေ့မှာတော့အဖိုးကြီးရဲ့ဇနီးအမေအိုကြီးမှပရိသတ်တွေဆွဲကပ်လျက်ရှိလာတယ်။ဒီတော့အဖိုးအိုနဲ့အမေအိုတို့လည်းမိမိတို့ရဲ့ဆန္ဒပြေဝလာတာကြောင့်ဝမ်းသာမစုံပီတိဖြစ်ကြရတာပေါ့ဒါပေမဲ့သူတို့နေတဲ့တိုင်းပြည်ကြီးကမမျော်လင့်မဲကြီးမားပြင်းထန်တဲ့စစ်ပွဲကြီးဖြစ်လာတော့ပီသူပီသားအပေါင်းတွေလည်းဟိုမဒီဒီမဟိုကိုပြေးလွှားရှောင်ပုံကြရတယ်ဒီတော့အဖိုးအိုတို့လင်မယားလဲစစ်ချောင်းနဲ့ဝေးရာရန်သူနဲ့ဝေးရာတောင်ပေါ်ရီစီကိုထွက်ပြေးရတယ်တောင်ပေါ်ကိုပြေးရတာကပုံအောင်ဖို့နေရာပေါ်ကျဲဝါတာကြောင့်တကြောင်တစ်ဦးတစ်ပူတွေကိုရှာဝေဖို့လွယ်ကူတာတို့ကြောင့်ပဲအဲဒီလိုမျိုးပြေးရင်လွှားရင်ပုံရင်ဝှက်ရင်နဲ့အမေအိုရဲ့ပြိတ္တိကတစ်နေ့တခြားရင်မာလာတယ်တညမှာတော့အမေအိုဟာတောင်ပေါ်မှာရှိတဲ့တစ်ပင်ကြီးတွင်အောင်မှာတားယောက်ျားလေးတစ်ယောက်ကိုအောင်မြင်စွာနဲ့မွေးဖွားခဲ့။အဘိုးအိုနဲ့အမေအိုတို့လည်းဝမ်းသာအားရလွန်လို့စကားတောင်မှမပြောနိုင်ကြဘူး။မိမိတို့ရဲ့တိုင်းပြည်မှာစစ်ကြီးဖြစ်ပွားနေကြောင်းမိမိတို့ပြေးသွားရတာကိုတော့မှဥပိ္ပခါပြုထားကြရဲ။အဘိုးအိုကတားနဲ့မရအတွက်တတိတိဥတွေကိုနေ့စဉ်ရှာဖွေကျွေးမွေးရပြီးအမေအိုကတော့တားလေးနဲ့သာအချိန်ကုန်နေကြတာပေါ့။ဒီလိုနဲ့အမေအိုဟာတားလေးကိုကြည်စေပြုစုနေရင်မိုးချုပ်ပေမဲ့လေးယောက်ျားပြန်ရောက်မလာသေးတာကိုသတိပြုမိပြီးစိုးရင်ပူပန်လာခဲ့တယ်။ဒါပေမဲ့တတော်လုံးကလည်းအမောင်ဖုံးနေပြီဖြစ်တာကြောင့်ဘယ်ကိုမှလိုက်မရှာတော့ဘူး။မနှက်မိုးတောက်တာနဲ့အမေအိုကြီးလည်းတစ်ခေါင်းထဲမှာတားငယ်ကိုခစ်တာထည့်ပြီးလေးယောက်ျားသွားတက်တဲ့ရက်တွေစီကိုထွက်လာခဲ့တယ်။တောင်ပေါ်တနင်္လာကိုအရောက်မှာတော့အဖိုးအိုနဲ့အမေအိုတို့ပြန်လဲတွေ့ဆုံကြတာပေါ့အဖိုးအိုကမိမိမှာရန်သူတွေနဲ့တွေ့ဆုံရတာကြောင့်အခြားသောအရက်တွေစီတို့ထွက်ပြေးသွားပါတယ်အကယ်၍တာမယာရှိရာကိုပြေးခဲ့ရင်မိမိခြေရာဖြောက်ပြီးပြေးပါကလွတ်လျင်တော့ပါသေးတယ်ပြေးလို့မလွတ်ခဲ့ရင်ရန်သူတို့ကမိမိသားမကတားနေမယာကိုပါဖမ်းဆီးမှာကိုဆိုရင်နာကြောင့်အခြားသောနေရာရက်တွေကိုပြေးရာကြောင့်ရှင်းပြတာပေါ့ဒီလိုနဲ့လင်မယားနှစ်ယောက်သာတားငယ်လေးကိုထားခဲ့တဲ့တစ်ပင်ကြီးစီကိုဝမ်းသာအားရနဲ့ပြန်လာခဲ့။ဒါပေမဲ့မျက်စိလည်းလမ်းမပြီးတားငယ်လေးစီကိုပြန်မရောက်တော့ပါဘူး။ဘလို့ပဲရှာဖွေပါစေတားငယ်လေးကိုထားရခဲ့တဲ့တစ်ပင်ကြီးစီကိုပြန်မရောက်တော့ဘူး။နောက်ဆုံးအဖိုးအိုနဲ့အမေအိုတို့လည်းမိမိတို့နေထိုင်ခဲ့တဲ့ရွာလေးစီကိုပဲပြန်ရောက်သွားကြတယ်။တစ်ခေါင်းထဲမှာကြံ့ရင်ခဲ့တဲ့ကလေးငယ်ကိုတော့ချီခင်စွတ်ငှက်ကမိရင်ရင်လိုမျိုးကျွေးမွေးပြုစုထားခဲ့တာပေါ့
ဒီလိုနဲ့ရက်တွေလာတွေတပြဲပြဲကြာညောင်းနေတာနဲ့အမျှကလေးငယ်လေးလည်းကြီးပြင်းလာခဲ့တယ်။လူတွေနဲ့ကင်းဝေးတဲ့နေရာမှာနေတာကြောင့်လူစကားကိုမပြောတတ်ဘူး။ဒါပေမဲ့ထူးထူးဆန်းဆန်းငှက်တွေလိုမျိုးအတောင်ပေါက်ပြီးပြန်တန်းနိုင်စွမ်းရှိရဲ့။တနေ့တော့သူဟာအမိအဖတွေရှိရာဒေသစီကိုပြန်တန်းသွားပြီးမော့အော်မော့အော်လို့အော်မိလိုက်တယ်။သူဟာလူတွေရဲ့စကားကိုနားမလဲပေမဲ့အမိအဖရဲ့ဗီဇာကမပြောက်သေးတာကြောင့်အဲ့ဒီလူအော်မိတာပေါ့။မော့အော်ဆိုရာကမွန်ကရင်စကားပဲ။မြမလိုအထိပ်ပဲပြန်ရင်အမေကောလို့မီးမြန်းခြင်းပဲ။သူ့ရဲ့အော်မိတဲ့ကိုကြတော့အဖိုးအိုနဲ့အမေအိုးတို့လည်းမိမိတို့ရဲ့သားငယ်မှန်ရုပ်ကြီးတည်မြင်လာကြတာပေါ့။ဒီတော့သူကိုလိုက်ဖမ်းကြတယ်။ဒါပေမဲ့သူကတော့တရိတ်ဆန်တွေနဲ့သာကြီးပြင်းလာခဲ့ရတာကြောင့်အယိုင်းစိတ်ဝင်ပြီးမိမိရဲ့အမိအဖမမသိဘဲနဲ့ထွက်ပြေးပါလေရော။သူတည်ဆုံးပြီးတဲ့အခါမှာတော့မော့အော်လို့အော်တဲ့ငှက်ကလေးတစ်ကောင်ဖြစ်သွားခဲ့တယ်။အခုတိုင်လဲမော့အော်မော့အော်ဆိုတဲ့ကရင်စကားလေးကမိမာသေးတယ်။မြမာတို့ကမော့အော်လို့ခေါ်တဲ့ငှက်ကိုအော်အော်လို့ခေါ်ဆိုကြပြီးမွန်အမျိုးတို့ကပေါ့မော့အော်မော့အော်လို့အော်မိတဲ့ကိုကြားတိုင်းအမေကိုတတတမင်းရင်ရှာတဲ့ငှက်ကလေးပါလားအမေမရှိတဲ့ငှက်ကလေးပါလားလို့ဆိုပြီးအော်အော်ငှက်ကလေးကိုတနာကျင်နာပုံမိကြပါတော့တဲ့ကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်